အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကကစားခဲ့တဲ့ La Liga ပွဲစဉ်တွေမှာ Ronald Koeman ရဲ့ Barcelona အသင်းကတန်တက်ကာတစ်ကို2ဂိုးတခုနဲ့ရှုံးသွားတယ်။ဒါဟာ Real Madrid အသင်းကိုနိုင်ထားပြီးတဲ့ကာတစ်အတွက် Barcelona ကိုထပ်နိုင်ခဲ့လို့Barcelona အသင်းကလည်းကာတစ်ကိုတန်းဆင်းပြီးတော့15နှစ်ကြာမှပြန်လဲတက်လာတဲ့ဒီအသင်းကိုထပ်ပြီးရှုံးခဲ့တယ်။ဒါဘလောက်ထိဆိုးလဲဆိုရင်နှစ်ပေါင်း30ကျော်အတွင်းမှာပထမဆုံးကြီးရှုံးခဲ့သလို32နှစ်အတွင်းမှာသူတို့အတွက်အဆိုးဝါးဆုံးမှတ်တမ်းနဲ့ရင်ဆိုင်ရတယ်။လက်ရှိ La Liga 10ပွဲပြီးမှာ Ronald Koeman ရဲ့အသင်းက14မှတ်ပဲ့ရသေးတာပါ။ La Liga 10ပွဲမှာ4ပွဲထိရှုံးထားသလို Barcelona အသင်းရဲ့အခြေအနေကတော်တော်ကိုဆိုးဆိုးဝါးဝါးဖြစ်နေတာပါ။ဆိုတော့ Ronald Koeman အတွက်လည်းနောက်ဆုံး5ပွဲမှာအထူးသဖြင့်အဝေးကွင်း5ပွဲမှာတပွဲသာနိုင်ထားပြီး4ပွဲဆက်နိုင်ပွဲပျောက်နေတာလည်းဖြစ်ပါတယ်။တခါပြင်သစ်ဘက်ကိုကြည့်ရင်တော့မောက်ဖေလီယာနဲ့ပွဲမှာဂိုးသွင်းခဲ့တဲ့လူငယ်တိုက်စစ်မှုခီလီယန်အမ်ဘပ်ပေဟာ PSG အသင်းသမိုင်းတစ်လျှောက်စရုပ်တာမြောက်ဂိုးများဆုံးသွင်းနိုင်တဲ့သူဖြစ်လာပါပြီ။ဒါဟာခီလီယန်အမ်ဘပ်ပေအတွက်တော့2019ခု18ခုနှစ်တုန်းကမိုနာဂိုအသင်းကနေပြောင်းလာခဲ့ပြီးတဲ့ PSG အတွက်ကစားခဲ့တဲ့ရာသီအတွင်းမှာသွင်းဂိုး100ပြည့်ခဲ့တာပါ။ဆိုတော့ခီလီယန်အမ်ဘပ်ပေအနေနဲ့လက်ရှိပြင်သစ်လိရဲ့အကောင်းဆုံးကစားမတစ်ယောက်ဖြစ်လို့အသင်းအတွက်တကယ့်ကိုအရေးပါတဲ့ကစားမဖြစ်ပြီး3နှစ်ကျော်4နှစ်အတွင်းမှာသွင်းဂိုး100ပြည့်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီချိန်ထဲမှာပဲ PSG ဟာသူတို့ရဲ့လူငယ်စူပါစတာခီလီယန်အမ်ဘပ်ပေကိုတက်တန်းတိုးနိုင်ဖို့စပြီးလှုပ်ဆောင်နေပြီးအားကစားဒရိုက်တာဖြစ်သူလီယိုနာဒိုကိုရိုင်ကခီလီယန်အမ်ဘပ်ပေကိုစာချုပ်တိချုပ်ဆိုဖို့စတင်ကြိုးပမ်းနေပြီလို့ဆိုပါတယ်။ခီလီယန်အမ်ဘပ်ပေက2019ခုနှစ်မှာမိုနာဂိုကနေပြောင်းလာခဲ့ပြီးမှ PSG ကိုရောက်လာခဲ့ပြီး2022ခုနှစ်မှာစာချုပ်တက်တန်းကုံဆုံးတော့မယ်။အဲ့အတွက်ကြောင့်စာချုပ်တက်တန်းကုံဆုံးချိန်မှာအသင်းကနေထွက်သွားဖို့မရှိအောင် PSG ကနောက်ထပ်ကာလရှည်တက်တန်းတိုးဖို့ပြင်ဆင်နေပါ။ဒီချိန်ထဲမှာပဲ PSG အနေနဲ့သူတို့ရဲ့အခြားတိုက်စစ်မှုနေမာကိုလည်းတက်တန်းတိုးဖို့လုပ်နေတယ်။နေမာကတော့မက်ဆီကိုပြန်ခေါ်ပြီးရင်သူ့အနေနဲ့အသင်းနဲ့စာချုပ်တိတ်ချုပ်ဆိုမယ်လို့ကြေညာထားတာကြောင့် PSG ဘက်ကမက်ဆီကိုခေါ်သွားနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။တခါအင်တာမီလန်အသင်းကလည်းကလပ်အသင်းမှာခြေစွမ်းပြဂိုးတွေသွင်းနေတဲ့တိုက်စစ်မှုလူကာကူကိုတက်တန်းတိုးဖို့လုပ်နေတယ်။လူကာကူကပြီးခဲ့တဲ့ရာသီကမှအင်တာကိုပြောင်းလာခဲ့ပြီးခြေစွမ်းပြနေသူဖြစ်တဲ့သူရဲ့စာချုပ်တက်တန်းက2024ထိကျန်သေးတယ်။ဒါပေမဲ့အင်တာမီလန်ကကာလာရှီဂျာအသင်းမှာဆက်ထားခြင်းတို့သူကိုယ်တိုင်ကလည်းစီးရီမှာပျော်ရွှင်နေပြီးအင်တာမီလန်အတွက်တကယ့်အရေးပါတဲ့သွင်းဂိုးတွေကိုသွင်းတဲ့ကြောင့်လူကာကူကိုနောက်ထပ်ကာလာရှီစာချုပ်တိချုပ်ဆိုဖို့ပြင်ဆင်နေတယ်လို့ဆိုတာပါ။တခါအာဆနယ်အသင်းရဲ့နီးပြမီကယ်အာတီတာကတော့သူ့ရဲ့ကလပ်ဟောင်းဖြစ်တဲ့မန်ချက်စတာစီးတီးကနောက်ခံလူဂျွန်စုံရဲ့အလားအလာကိုစုံစမ်းမေးမြန်းခဲ့တယ်လို့ဆိုပါတယ်။ Daily Mail သတင်းစာရဲ့အဆိုအရမီကယ်အာတီတာဟာမန်ချက်စတာစီးတီးမှာလက်ထောက်နီးပြအဖြစ်လုပ်ခဲ့တဲ့နေကရင်းနှီးခဲ့တဲ့ဂျွန်စုံရဲ့အခြေအနေ available ဖြစ်နိုင်မလားဆိုတဲ့အကြောင်းအရာတွေကိုစီးတီးကိုစုံစမ်းဆက်သွယ်ခဲ့တယ်။စီးတီးဘက်ကတော့အခုလောလောဆယ်မှာပုံမှန်ကစားခွင့်ပြန်ရနေပြီးတော့ဂွာဒီယိုလာစမ်းသက်သုံးနေတဲ့ခံစစ်ပိုင်းမှာအရေးပါလာနိုင်ပွဲရှိတဲ့သူကိုရောင်းချဖို့အစီအစဉ်မရှိပေမဲ့အာဆနယ်အသင်းကတော့သူ့ကိုအရခေါ်ယူဖို့မီကယ်အာတီတာကသူ့ရဲ့အသင်းဟောင်းကိုတောင်းဆိုမှုတွေပြုလုပ်ခဲ့တယ်လို့ဆိုတာပါ။တခါအာဆနယ်ရဲ့ကွင်းလေကစားမဒန်နီဆဗိုင်ယော့စ်ကတော့လက်ရှိချိန်ထိမြောက်လန်ဒန်ကလပ်မှာ200တီမြောက်အငှားလာကစားရပေမဲ့သူ့ရဲ့အနာဂတ်ကိုအခုချိန်ထိမသိသေးဘူးလို့ဆိုထားပါတယ်။ဒန်နီဆဗိုင်ယော့စ်ကအာဆနယ်ကိုဒုတိယရာသီအဖြစ်အငှားပြောင်းရွှေ့လာခဲ့တာဖြစ်ပြီးသူ့ရဲ့ကလပ်ဟောင်းကတော့အသင်းကိုတကြောပြန်လဲခေါ်ယူမလားအပိသက်ရောင်းချမလားကိုဆုံးဖြတ်ချက်မရှိသေးဘူးလို့ဆိုထားပါတယ်။နောက်တစ်ခုကအာဆနယ်အသင်းအနေနဲ့ဒိုမနစ်ကိုခေါ်ယူဖို့ကြိုးပမ်းနေချိန်မှာရီမက်ဒရစ်ကလည်းအရခေါ်ယူဖို့ကြိုးပမ်းနေတယ်။ Southbank ရဲ့လူငယ်ကစားမကို Real Madrid အသင်းရဲ့ဇီဒန်ကိုရန်ကစောင့်ကြည့်နေတဲ့အတွက်ကြောင့် Real နဲ့ Arsenal ဟာဟန်ဂေရီလူငယ်ကစားမလေးကိုခေါ်ချင်တယ်။ဒီကစားမလေးကလက်ရှိမှာယူရို23သန်းရောကြီးစာချုပ်ရှိတယ်။ Arsenal ရော Real တို့ကအပြိုင်ခေါ်ဖို့လုပ်နေတဲ့အချိန် Southbank ကတော့သူတို့ရဲ့လူငယ်ကစားမလေးကိုဆက်လက်ထိမ့်သိမ့်ဖို့ကြိုးပမ်းနေပေမဲ့တကယ်လို့များပြောင်းရွှေ့ကြီးတိုင်ပေးလာခဲ့မယ်ဆိုရင်တော့ရောင်းချပွဲရှိတယ်လို့ဆိုပါတယ်။ AC Milan, Inter Milan နဲ့ Manchester City တို့မှာကစားခဲ့တဲ့အီတလီတိုက်စစ်မှုဟောင်းမာရီယိုဘာလိုတယ်လီကတော့သူ့အနေနဲ့အသင်းသစ်ကိုတေချာပေါက်ပြောင်းရွှေ့တော့မှာပါ။အဲ့ဒါကအစောပိုင်းတုန်းကထင်ထားတဲ့ Brazil ကလပ်တွေမှုတ်တော့ဘဲနဲ့ CDB ကလပ်မွန်ဇာပါ။မွန်ဇာဆိုတာကအရင်တုန်းက AC Milan အသင်းကိုပိုင်ဆိုင်ခဲ့တဲ့ဘာလူစကိုနီပိုင်ထားတဲ့အသင်းဖြစ်ပြီး CDB မှာရှိနေတာပါ။မွန်ဇာကပြီးခဲ့တဲ့ရက်ပိုင်းတုန်းကပဲသူတို့ရဲ့ကစားမဟောင်း Kevin Prince Boateng ကိုလည်းခေါ်ဖို့ကြိုးပမ်းထားသလိုမာရီယိုဘာလိုတယ်လီကတော့တနင်္လာနေ့မှာဆေးစစ်မှုပြုလုပ်ပြီးတော့ပြောင်းရွှေ့မှာလည်းဖြစ်ပါတယ်။တခါ Manchester United ကတော့ကလပ်သင်းမှာခြေစွမ်းပြနေတဲ့ Bruno
Fernandes ကိုအကြိုတိချုပ်ဆိုဖို့လုပ်နေတယ် Fernandes ကပြီးခဲ့တဲ့စောင်းရတီတုန်းကအသင်းကိုပြောင်းရွှေ့လာခဲ့ပြီးတကယ်ကိုအရေးပါတဲ့ခြေစွမ်းမှုပြနေတာပါစပြီးတော့ debut ကနေလက်ရှိချိန်ထိ Premier League 38ပွဲမှာ36ဂိုးပါဝင်ပတ်သက်ခဲ့ပြီး22ဂိုးသွင်းပြီးတော့14ဂိုးဖန်တီးပေးထည့်ရပေးတာပါ Bruno Fernandes ကို Manchester United ကတပတ်လောက်ခပေါင်2သိန်းထိတိုးပေးပြီးတော့စာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်အချိန်နဲ့မှာပဲ United ဟာကွင်းလယ်ကစားမ Jesse Lingard ကိုလည်းတက်တန်းတိုးမယ်28နှစ်အရှိတဲ့အင်္ဂလန်ကစားမကလက်ရှိမှာ United မှာပွဲထွက်ခွင့်မရဘူးစာချုပ်တက်တန်းကုံဆုံးတော့မဲ့သူ့ကို United ကအပိုထပ်တိုးလို့ရမဲ့တစ်နှစ်တက်တန်းတိုးပြီးမှသူ့ကိုနောက်ရာသီမှာရောင်းချဖို့ပြင်ဆင်နေတဲ့ Lingard ကတော့အခုလောလောဆယ်မှာနမေကျော် Super Agent ဖြစ်တဲ့ Mino Raiola နဲ့လက်တွဲထားပြီးတော့ဒီ Old Trafford ကနေထွက်ခွာဖို့ပြင်ဆင်နေတဲ့အခါ Manchester United အသင်းကဝေးကွင်းရလက်အကောင်းဆုံးစံချိန်တစ်ခုကိုထပ်တင်နိုင်ခဲ့တယ်။ဒါကပါလဲဆိုတော့ West Ham နဲ့ပွဲမှာ Premier League တမိုင်းတစ်လျှောက်သူတို့ကလပ်အသင်းတွေဝေးကွင်း6ပွဲဆက်နိုင်ခဲ့တာပါ။အဲ့ဒီပွဲမှာ Solskjaer ရဲ့အသင်းကနောက်ကလိုက်ကစားရင်နိုင်ခဲ့တာဟာဒါ Premier League တမိုင်းမှာသူတို့အတွက်နောက်ထပ်စံချိန်တစ်ခုရခဲ့တယ်။အဲ့ဒါကတော့ Solskjaer နဲ့ Manchester United အတွက်နောက်ကလိုက်ကစားရင်ရမှတ်ရခဲ့တဲ့စုစုပေါင်း385မှတ်ထိရှိခဲ့တာပါအရင် Tottenham Hotspur တင်ထားတဲ့383မှတ်ကိုချိုးခဲ့တာပါပြင်သစ်လေဝေးစင်နောက်ခံကစားမဖြစ်တဲ့ Zuma ပေါ် Chelsea မှာအရန်ကို improvement ဖြစ်နေတဲ့နီးပြ Frank Lampard ကအားကိုးနေရတဲ့ Zuma အနေနဲ့ဒီနေ့ရာသီတွင်းမှာသူတို့အနေနဲ့တိတိတသားကိုဒေါင်းကန်ဘောတွေဆက်ပြီးစီကနေဂိုးရဖို့အတွက်တေချာပြင်ဆင်လေ့ကျင့်ထားတယ်လို့ဆိုလိုက်ပါတယ် Chelsea ဟာဒီနေ့ရာသီအတွင်းမှာပဲဒေါင်းကန်ဘော9ကြိမ်ကနေဂိုးရထားတယ်ဒါဟာပြီးခဲ့တဲ့ရာသီ100ဒီလုံးမှာဒေါင်းကန်ဘော9ကြိမ်ဂိုးရမှုကို17ပွဲတည်းနဲ့သူတို့စံချိန်တွင်ထားတာပါဒီနေ့ရာသီတွင်းမှာဒေါင်းကန်ဘောတွေကနေဂိုးရနိုင်တာဟာ Chelsea အတွက် Premier League အသင်းတွေထဲမှာအများဆုံးဖြစ်လို့ Zuma ကအဲ့ဒီဒေါင်းကန်ဘော9လုံးမှာ4လုံးကသူတယောက်ထဲသွင်းယူထားတာပါ Chelsea အတွက်ဟိုတနေ့ကဂိုးသွင်းခဲ့တဲ့တိုက်စစ်မှုကြီး Olivier Giroud ကလည်း Chelsea ကလပ်အသင်းသမိုင်းတစ်လျှောက် Premier League 6ပွဲဆက်တိုက်ပွဲထွက်ခွင့်ရတဲ့အချိန်6ပွဲစလုံးကိုဂိုးသွင်းနိုင်သူဖြစ်မှတ်တမ်းဝင်လာပါတယ် Giroud အနေနဲ့တော့2000ခုနှစ်တုန်းက Chelsea ရဲ့ Netherlands တိုက်စစ်မှုဟောင်းကြီး Harsbain တင်ထားခဲ့တဲ့စံချိန်နဲ့တူခဲ့တာပါသူပါဝင်ကစားခွင့်ရတဲ့ Premier League 6ပွဲဆက်မှာ6ပွဲစလုံးကိုဂိုးသွင်းနိုင်ခဲ့သလိုပြိုင်ပွဲရဲ့73ပွဲမှာ73ဂိုးစလုံးကိုပွဲထွက်ကစားခွင့်ရတဲ့အချိန်မှာသွင်းခဲ့တာပါဒီနေ့ရာသီအတွင်းမှာ Tottenham Hotspur ဟာခြေစွမ်းပိုင်းတိတိကျကျကောင်းတယ်လို့ Liverpool ရဲ့နီးပြ Jurgen Klopp ကထုတ်ဖော်ပြောကြားခဲ့တဲ့ဒါပေမဲ့တကယ်တမ်းချန်ပီယံဖြစ်ဖို့ရေပန်းစားတဲ့အသင်းက Chelsea ဖြစ်တယ်ဆိုပြီးတော့ Klopp ကဆိုလိုက်တာပါ Chelsea ကတောင်တင်းတဲ့လူစင်းရှိတဲ့ကစားမတွေရဲ့ quality နဲ့ခြေစွမ်းပိုင်းရ Tottenham ထက်ပိုပြီးတည်ငြိမ်လို့ဒီနေ့ရာသီမှာ Premier League ချန်ပီယံဆုဖလားရဖို့ Chelsea ဟာရေပန်းစားတဲ့အသင်းထဲမှာပါဝင်နေပြီးတော့တကယ်ကို favorite အသင်းတစ်သင်းဖြစ်တယ်လို့ Klopp ကပြောကြားခဲ့တာပါ Liverpool အနေနဲ့တော့ခံစစ်ပိုင်းအားနည်းမှုတွေကိုအားဖြည့်ဖို့အတွက် RB Leipzig ရဲ့နောက်ခံလူ2ယောက်ဖြစ်တဲ့ Dayot Upamecano နဲ့ Konate တို့2ယောက်ကိုခေါ်ခြင်းနဲ့ဒီကစားမ2ယောက်လုံးကတရှိပြင်ကျစ်လေရွေးစင်ကစားမ Upamecano က22နှစ် Konate က22နှစ်တကယ်ကိုရော်ကြီးစာချုပ်ကလည်းယူရို350ပတ်ဝန်းကျင်ထိရှိတယ်သူတို့2ယောက်လုံးကို Jurgen Klopp ကစောင့်ကြည့်နေပြီးတော့နွေရာသီအပြောင်းရွှေ့မှာခေါ်ယူနိုင်ဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်တခါ Juventus အသင်းကလည်း Bayern ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မယ်နောက်ခံလူ David Alaba ကိုခေါ်ခြင်းနဲ့ David Alaba ကတော့ရှင်းတယ်သူ့ကိုခေါ်ခြင်းရင်အနည်းဆုံးလောက်ခလာစာယူရို15တန်းပေးရမယ်ဒါအပြင်လက်မှတ်ထိုးကြီးတွေပါလည်းပေးရမယ်ဆိုပြီးသူကတောင်းဆိုထားတယ်ဆိုတော့ Juventus ဘက်ကသူ့ကိုခေါ်ခြင်းနဲ့လက်ရှိနေထားရလောက်ခလာစာကို short ချခြင်းနဲ့အနေထားပါနောက် Tottenham ရဲ့ကွင်းလယ်ကစားမ Harry Winks ကတော့သူ့အနေနဲ့အသင်းကထွက်ခွာပြီးတော့ Premier League ကလပ်အသင်းတစ်သင်းကိုပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ် Mourinho ရဲ့အသင်းမှာ Sissoko နဲ့ YBA တို့ရဲ့နောက်မှာအရန်ဖြစ်နေတဲ့သူ့အနေနဲ့ကလပ်တင်းကနေထွက်ခွာပြီးမှအင်္ဂလန်လေရွေးစင်မှာပွဲထွက်ခွင့်ရဖို့ Tottenham ကိုစွန့်ခွာဖို့ပြင်ဆင်နေပြီလို့ဆိုထားပါတယ်။ကာစပါရဲ့နောက်ခံလူ Davinson Sanchez ကိုလည်း AC Milan ကခေါ်ခြင်းနဲ့ AC Milan ကသူတို့အနေနဲ့ခံစစ်ပိုင်းကိုလိုချင်တဲ့အချိန် Davinson Sanchez ရဲ့အခြေအနေကိုစောင့်ကြည့်နေတဲ့ Tottenham ကတောင်းဆိုနိုင်မဲ့ပေါင်တန်း30လောက်ထိကို Milan ဘက်ကပေးဖို့ရှိပေမဲ့အငှားနဲ့အရင်ခေါ်ပြီးတော့မှအပိသက်ခေါ်ယူနိုင်မဲ့ခေါ်ယူမှုကိုထည့်သွင်းပွဲရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဥရောပထိပ်တန်းကလပ်တွေအားလုံးခေါ်ချင်နေကြတဲ့ Borussia Dortmund ရဲ့တိုက်စစ်မှုဟာလန်က injury ဖြစ်နေတယ်။လက်လောနေထားရသူ့ရဲ့ဒဏ်ရာဟာတော်တော်လေးဆိုးဝါးတယ်လို့သတင်းတွေထွက်ခဲ့ပေမဲ့အခုလောလောဆယ်မှာဟာလန်ကိုယ်တိုင်က Instagram post တင်ပြီးတော့သူ့ရဲ့ဒဏ်ရာဟာလိုထားတဲ့ပိုပြီးပြင်းထန်
တယ်လို့ထင်ခဲ့ရပေမဲ့လက်ရှိမှာတော့အခြေအနေကောင်းပြီးတော့6ပွဲလောက်အထိလွဲချော်သွားနိုင်ပွဲရှိတယ်ဒါကြောင့်ဟာလန်ကိုဘရီရှာအဒေါ့မန်အနေနဲ့ဇန်နဝါရီလကုန်လောက်ထိဆုံးရှုံးသွားပွဲရှိတယ်လို့ဆိုပါတယ်တခါရီယယ်မက်ဒရစ်ရဲ့နီးပြဇီနီဒီဇီဒန်ကလည်းဆဗီယာနဲ့ပွဲမှာရလက်ကောင်းပြန်ရပြီးနိုင်ပွဲရခဲ့ပေမဲ့လည်းသူ့ဘော်ကိုဝေဖန်ပစ်တင်မှုတွေရှိနေသေးလို့ဆိုထားပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အသင်းဘော်ကိုတော့ဝေဖန်ပစ်တင်မှုတွေရှိအောင်ပါပဲဒါပေမဲ့ကျွန်တော်အနေနဲ့ဂယူးမဆိုင်ပဲကိုလှုပ်ရှားရှိတဲ့အလုပ်ကိုဆက်ပြီးလုပ်သွားမယ်လို့ဆိုခဲ့တာပါအဲ့ပွဲမှာဖီအားတွေများနေတဲ့ဇီနီဒီဇီဒန်ရဲ့ရီယယ်မက်ဒရစ်အသင်းကဝေးကွင်းမှာစပီယာကိုတလုံးနဲ့တော့ဂိုးနဲ့နိုင်ပြီးတော့လာလီဂါမှာရှုံးပွဲဆက်နေမှုကိုအဆုံးသတ်ခဲ့တာပါဂျူဗန်တက်စ်ကစူပါစတာခရစ္စတီယာနိုရိုနယ်ဒိုဟာ CDA မှာကစားရင်အသက်40လောက်ထိဂိုးသွင်းနိုင်တယ်လို့ဦးဒီနီရဲ့တိုက်စစ်မှုဟောင်းကြီးဒီနထာလီကပြောကြားလိုက်ပါတယ်ဒီနထာလီကိုယ်တိုင်ကအသက်ကြီးတဲ့အထိ CDA မှာကစားခဲ့သလိုဂျူဗန်တက်စ်ကတိုက်စစ်မှုကဟိုတနေ့ကပဲသွင်းဂိုး950ပြည့်ခဲ့တာပါမာကာသတင်းစာကမေးထားတဲ့အင်တာဗျူးတစ်ခုမှာတော့ခရစ္စတီယာနိုရိုနယ်ဒိုဟောမက်ဆီယိုနှစ်ယောက်ကတရားသေးတွင်မှာ35ဂိုး40ပုံမှန်သွင်းနေကြသူပါသူတို့အနေနဲ့လည်းထပ်သွင်းဖို့ရှိလို့သူတို့ကဘယ်တော့အခါမှကြမယ်ကစားမတွေမှုတို့ရိုနယ်ဒိုဆိုရင်လည်းအသက်40လောက်ထိ CDA မှာဂိုးသွင်းနိုင်စွမ်းရှိတဲ့သူလို့ချီးကျူးခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့သူ့အနေနဲ့ပွဲပေါင်း900ပြည့်ကိုကင်တွယ်ထားပေမဲ့အနားယူဖို့အစီအစဉ်လုံးဝမရှိသေးဘူးလို့ဆိုလိုက်ပါတယ်ဂွာဒီယိုလာဟာသူ့ရဲ့နီးပြဘွား17ရာစီတီတီဘောလုံးလောကတဲ့ကိုကျင်လည်ဖြတ်တန်းနေတဲ့နောက်ထပ်အောင်မြင်မှုတွေများစွာယူပြီးတော့နီးပြဘွားကနေအနားယူသွားမှာမဟုတ်သေးဘူးလို့ထုတ်ပြန်ကြေညာခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ